ကိုကျဲဒီမှာထမင်းစားရအောင်လားညီလေးပြင်ထားပြီးသွားပြီ ဟာတော်ရဲကွာ ဒီမှာထားလဲ ဘိုက်ချနေတာကွာ အာနာလေကိုရ ဟောရပါတယ်ငါဘာမှမဖြစ်ဘူးဒါဒီတိုင်းလဲစားနိုင်တယ် ကိုပြန်တော့မလား ဟမ်ပြန်သေးစားလိုက်အောင်လေဘယ်လိုပြန်ထမင်းလေးထမင်းစားကိုခေါ်လာပြီးတော့မီးကြမလား မီးကြဟင်းမင်းကပေါ်လိုက်လားကွာ ဟုတ်တယ်ကိုညီလေးစားတဲ့ဘုံမေ့သွားတာအဲ့ဒါပေါ့နေတာ စားတယ်မေးသွားလို့ ဟုတ်တယ်မစိုးတော့ရမေ့တတ်တယ် ရဟိုလက်ဖက်သုံးနဲ့စားမလား စားကိုရ ဟဲ့မင်းလည်းကွာမင်းလက်ဖက်သုံးကြီးက6ကတ်နေတာပဲ อ๋อဟုတ်တာညီလေးစီတဲ့ဘုံမေ့သွားတာ sorry ညမေ့တတ်တယ် စီတဲ့ဘုံမေ့သွားတာ ဟုတ်တယ်စီတဲ့ဘုံမေ့သွားတာ ရပါတယ် အေးဆို ခင်းလေးနဲ့စားလိုက်မှာပေါ့ ဟင်းနေမစားလိုက်ကို အာနာလေကိုရ ညီလေးဟင်းကဘာဟင်းလဲကွာဘာမှလည်းမပါပါလား ဝတ်စလူဟင်းရေကိုညီလေးအဲ့ဒါဝတ်တူကောင်းတဲ့ဘုံမေ့သွားတာကိုရအာနာလိုက်တာ what ဝတ်တူကောင်ကျောင်းမေ့သွားလို့တော်ပြီတော်ပြီ ဟုတ် မစားတော့ဘူး ဟုတ်ကိုအဲ့လိုမစားဘဲတော့မနေနဲ့လေကိုရလေ ညမစားတော့ဘယ်ဟာမှမအဆင်မပြေတာငါမစားချင်တော့ဘူးရောက် အဲ့ဆိုဒီလိုလုပ်ပါလားညီလေးလေဒီမြောက်တကုံကပင်လုံလမ်းမပေါ်မှာဟိုအစားတော့ကောင်းကောင်းလေးဒီဇိုင်းတွေ့ထားတယ် ညဟောဟုတ်ရလားကွာတကယ်ကောင်းလို့လား ကောင်းတာပေါ့ကိုရနာမည်ကနက်စီးစိန်နဲ့ နတ်စီစိန် ဟောကိုကြီးဒီဆိုင်မယ် ညောင်မင်းကသမင်းဆိုင်လည်းမဟုတ်ပါလား ဟုတ်တယ်လေကိုဒီမှာအစားတော့ကရမ်းမိုက်တယ်အဲ့တော့ကိုကြီးခေါ်လာတာ ဩဆိုင်လေးကတော့တန်တန်လေးပါပဲဒါပေမဲ့ရောက်ညအမ်ပလက်ဘာညာလည်းမပေါ့ဟာပြင်းနေကွာလူကြတာ ဩကိုရလေအမလည်းမပါဘူးဆိုမဲ့ကိုကြီးလိုက်လေးဆိုင်အနေထားကိုဆိုင်နဲ့ကြီးလိုက်ဝေါမလေးကိုကြီးလိုက် ကိုရလေဒီဟာလေးတစ်လုံးတော့နော်မြန်လေးနော်ချစ်စရာလေးတွေဟုတ်မြန်လုံးချစ်စရာလေးချစ်တယ်နော် မာကျွဲလား မာလာပြီ ပါစားမလဲ ဟမ်ဘာလို့ဘီယာတော့မာထားလိုက် ရမှာထားလိုက်ဟုတ် ဟာတန်းရတကယ်ချစ်စရာလေးပဲကြိုက်သွားပြီမလားကြိုက်သွားပြီချစ်စရာ ဒီလေးမာလူလေးလေဗျ ဟာခုနကောင်မလေးရော ဒီလေးလို့စားဖို့အတွက်သွားပြီနေလေးညီ တမေဘူးနပွဲဗျာဟိုဟာဟင်းကောင်းလာလေးတွေချမပြန်တော့ဗျာ ဟုတ်ကဲ့ဟုတ်ကဲ့ ခုကကောင်လေးနဲ့မတူတော်တော်ရုပ်ဆိုးတာပဲ အသားလည်းဖြူဖက်ဖြူပေါ်နေဒီပြေရှာဘိုးကမပြောဘူးလား ဘယ်ကောင်းလား တော့ကောင်းတယ်လို့ကိုကြီး တော့ပါဘုန်းကြီးတို့ကောင်းလိုက်တော့ကွာတကယ်ကောင်းတဲ့ဆိုင်အတော့ကောအစားရောအရသာတကယ်ရှိတာပဲ အကိုမပြောဘူးလား ကျေးဇူးတင်တယ်နော် ညီလေးပတ်စံရှင်းအောင်လေညီလေး အော်ညီလေးရလေကွာမင်းအရင်မေ့တတ်တာပဲပတ်စံရှိဖို့မေ့လာခဲ့ပြန်ပြီသွားရှင်းလိုက်သွား ပတ်စံရှိမှုမင်းနေခဲ့တာမဟုတ်ဟိုကပိတ်ဆိုင်အိမ်မှာမင်းညံခဲ့တာ ငါမှလည်းပတ်စံမပါဘူးလေကွာဟမ်ဟဲ့မဟုတ်ညီလေး ညီလေးဒါမျိုးတော့လုံးလို့မရ ကျွန်တော်ပတ်စံလည်းမပါဘူးကို ညီလေးဒါမျိုးလုံးလို့မရ ဟမ် ပတ်စံမပါလဲအခုနဲ့လိုက်ခဲ့ညီလေးလားဒါမျိုးမရပါညီလား ဘာလို့သွားပြန်ပြီပါ မရဘူးဒါမျိုးလုံးလို့မရ What ကဲညီလေးစစ် ဒါလို့ ဆေးရပြန်လာလို့ မင်းသားလေးစစ်လို့ပဲမကျန်လို့ရတယ်နော် ကဲမှာပြန်လာ 哎呦我的妈！ ရန်တာ